ဒီကွင်းကြီးဘယ်လိုခြေနေရှိသွားပြီလဲဒီကွင်းကြီးကဒီကွင်းကလည်းမိုင်းနှစ်ဆယ်ကျော်သုံးတဲ့ဝင်းကြီးရှိတယ်ဗောဒီကွင်းကြီးကကြီးရမရှိတော့ဘူးလေမိုင်းနဲ့တချမ်းပေါင်းလောက်နဲ့ဟွာအေးကချမ်းပေါင်းလောက်ရောက်ရွတ်သွားတော့ဗောဒီစပားမင်းကြီးကထက်ကိုအမြင့်ဘယ်လောက်တက်သွားလဲဒီကွင်းကြီးကျော်လောက်တက်နေစပားမင်းကြီးကလုံးဝမြုပ်သွားတော့ပုတ်ကြီးသွားတော့ဗောအေးကချမ်းပေါင်းလောက်ဟုတ်ကဲ
ကျွန်တော်တို့အခုတိတ်သိပ်ပဲအငယ်ပြောပြလိုက်ပါဘူးဘယ်ဆဲကဘယ်တောင်းမှာပိတ်ထားလို့မြေပုံနဲ့ကျွန်တော်တို့လောက်ထားရင်တော့အဆင်ပြေပါဘူး ပြေပေါ်ထောက်တာလို့ရှင်ဘဲဆဲမှာရေမျက်နှာပြန်အမြင်ဘလောက်မှာတရားကိုဖောက်ပေးတဲ့တယ်သူမဟုတ်ဒီရေစီးမြောင်းအတွက်လုတ်ပေးတဲ့မိုင်းနဲ့မလုတ်ဖြစ်သေးလို့ချောင်းရီကြသွားတည်တဲ့အောင်ဒီလေကွင်းတွေမှာတင်ချန်နဲ့ရေကမကြသွားဘူးဘောနော်အရာကြီးမြင့်ရကြသွားပြီဟုတ်ကဲ့မြင့်ကြသွားတာမနေ့ကဒီပန်းတဲ့တော့ချောင်းရီကျွန်တော်တို့မှတ်တမ်းနဲ့သွားရတယ်ဟုတ်ကဲ့ခင်ဗျာပြီးတော့ပန
ပေါ့တမန်တွေပေါ့တမန်တွေဆိုတာဘဒုပိုင်တာလေတနုဘဒုပိုင်တာလေတမိုးလေးပိုင်တယ်ဆိုတာပုဂ္ဂလိကကုမ္ပဏီကပိုင်တယ်လားအစိုးရဝန်ကြီးဌာနဆယ်မြောင်းတာတမန်ကဒီဟာကိုထိန်းချုပ်ထားတာလေလုံလန်းနေပြီးတော့လေလံပစ်ထားတဲ့နေရာအင်းနေပေါ့အင်းနေရောအဲ့ဒီကနေပြီးတော့ပိတ်ထားတဲ့အတွက်ကြောင့်ရေစီးကတုံနေတာလားလုံးဝတန့်နေတာလားတန့်နေတာတိပိတ်ထားတာဒီလေးအင်းငယ်စလိန်နှန်းအင်းရောင်းဆိုတာဟုတ်ကဲ့အဲ့ဒါလေမြေပုံလေးရှိရင်တော့သိကောင်းပါဗျာဘာလို့ပိတ်ဒီဒီခွင်းထဲမှာတို့အင်းသမားတွေကပိတ်တာဟမ်အင်းသမားတွေကငါမဆင်းအောင်ပိတ်တာထင်အောင်ဆိုခရံရှိတာဒီလေးအင်းငယ်ထဲမှာရင်းနေနဲ့အစင်းစင်တားပြီးတော့ဟုတ်ကဲ့ဆယ်တွေပိတ်ထားတယ်ပေါ့ရင်းဆိုတာရေစီးတုံးကိုခွန်စရာခိုင်တုံးပိတ်ဆို့ထားတယ်ဟုတ်ဟုတ်အစင်းစင်ပိတ်ထားတယ်အဲ့ဒါတော့မျိုးအပြင်ဒနုပြုမျိုးနဲ့မြေကြီးအပြင်ဟုတ်ကဲ့သူကရိုးပေါရေရောဖြစ်တဲ့ဂေယံကြတော့ညောင်တုံးအင်းဂေယံပေါ့ဟုတ်ကဲ့ခင်ဗျအဲ့ရသူကအင်းမနတ်ကြီးကြောင့်ဖားအိုင်တပြုတ်တိုက်နေဟုတ်ကဲ့ဆက်လီနဲ့တွားကြည့်ခဲ့ဟုတ်ကဲ့ခင်ဗျနောက်တစ်ခါဒီဗလန်ကူအင်းချောင်းဆိုတာညောင်တုံးမျိုးနယ်ထဲမှာပဲဟုတ်ကဲ့ဒီချောင်းရေစီးမဲ့နေရာတွေကိုကန်နေပိတ်ထားလိုက်ဟုတ်ဟုတ်လေးဘက်လေးတန်းကန်နေလို့ရတော့ငါးကန်နေလို့လိုက်တော့ဟုတ်ကဲ့ငါးကန်နေကရေစီးချောင်းတွေကိုလုံးဝပိတ်ထားလိုက်တယ်ပေါ့နော်ဟုတ်ကဲ့ဗလန်ကူအင်းချောင်းဟုတ်ကဲ့ညောင်တုံးမျိုးနယ်ထဲမှာပေါ့နော်ဟုတ်ကဲ့တော့သူကဒီကြီးကန်းတိုက်ချိန်မင်းတဲ့အကဲကြောင့်ဒီအုပ်စုတွေမှာပြောကြတာဟုတ်ပြီခင်ဗျာနောက်ဒီဘောရီရေကာတာဆိုတော့ပန်းတော်ဒီကသွားရင်တွေ့တယ်အဓိကပဲအဲသူကအဓိကဘောဒီရေကာတာရေကာတာဟုတ်ပြီအဲ့ဒီကရေအထက်မှာနှဲကောတမန်အသေးပိတ်ထားတယ်ဟုတ်ကဲ့ခင်ဗျာဒီနှဲကောတမန်အသေးပိတ်ထားတော့ဒီဘောရီရေကာတာကိုလာကြည့်ရင်ရေမရှိဘူးဩဟုတ်ကဲ့အပြင်နဲ့ကလည်းပဲမရှိသရှိပေါ့နော်သူရေကားဖွင့်ထားတယ်ဒီကတော့ပဲရှိပါတယ်ဘောရီရေကာတာရဲ့အထက်မှာနှဲကောတမန်ဆိုအသေးပိတ်ထားဟုတ်ကဲ့ဒီနေရာကြီးမကြောက်ဟုတ်ကဲ့အသေးပိတ်ထားတယ်ဒီအေက9000 6000 ဟုတ်ကဲ့ဆင်မြုပ်နေတယ်မှာဒီနေ့အစိုးဆုံးပေါ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အဲ့တော့9000 6000ဆိုတော့ကြေးရွာစုပေါင်းဘလောက်လောက်က200ကျော်လောက်ရှိတယ်200ကျော်လောက်ကြေးရွာတွေကနေထားအောင်ဘယ်လိုနေလဲမြုပ်နေတာပေါ့ကျောင်းတွေလည်းပိတ်ထားတယ်လေဟုတ်ကဲ့အဲ့ကျွန်တော်တို့ကဒီတိုင်းကတော့ဘလောက်ကြီးဝင်နေတယ်ဗျအင်းဒီတဲ့တွေရောရေဘလောက်လောက်ဘူးအင်းဒီကမြုပ်သွားတယ်ဟုတ်အင်းဒီကမြုပ်သွားတယ်မြုပ်သွားတော့ဘောဆင်လေးနေတယ်နေရာဟုတ်ကဲ့နေပြီဟုတ်ကဲ့အဲ့အလဲကောင်းရွာပဲဟုတ်ကဲ့3မြို့နဲ့အလဲကောင်းရွာဟုတ်ကဲ့နှစ်ကြီးကျောင်းနှစ်ကြီးကျောင်းဟုတ်ကဲ့နှစ်မျိုးဘလောက်ခေါ်လဲ3မြို့ချစ်လို့ခေါ်တယ်အမေချစ်အခုလက်ရှိနောက်ဆုံးဒီအုပ်ချုပ်ရေးဖွဲ့စည်းတဲ့အားနေပြီးတော့လာကွင်းစင်းလေးလာတာတွေထောက်ကူပေးတာဘယ်နှကြိမ်ရောက်ပြီလဲ။ဟုတ်ကဲ့ဟုတ်ကဲ့။အဲတစ်ကြိမ်နောက်ရောက်ပါ။တစ်ကြိမ်ရောက်လာသွားတယ်ဘယ်သူကလဲ။ဘယ်ဖွဲ့ကလဲ။တုံးဒီဖွဲ့ကပဲဟိုဒနုပြောတော့လုံးဝမလာဘူး။ဟုတ်လား။အဲ NDI ကပဲတစ်ခေါက်လာတာအဲ့လိုလား။ဟုတ်လား။ကျွန်တော်တို့တစ်ခေါက်ရောက်တယ်။တစ်ခေါက်ရောက်တယ်။ကျွန်တဲ့ဒီ NGO ဖွဲ့စည်းတွေသူကဖက်ကလည်းလုံးဝမရောက်ဘူး။အခုရေကြီးတာဘယ်လောက်ကြာသွားပြီလဲ။တဲ့ရေတင်နေတာတလားကြော်တော့လုံးဝတရားဝလောက်မလားတရားမလားဟိုတရားဝရောက်ပဲဩဟုတ်ကဲ့ကျွန်တော်ကျွန်တော်ပဲကြည့်လေခမဒါဒီလမ်းဘေးတွေဩလမ်းဘေးတွေကိုနင်းနေကျွန်တော်နေနင်းနေတာဟုတ်ကဲ့ဟုတ်ကဲ့တော့တကယ်တခုရှိတယ်ဗျဒီအေရီယာကွင်းရင်တွင်းကိုအဲ့ဒီ body ချောင်းကနေနေပြီးတော့ထွက်ရမှာဩထွက်ရတယ်ဆိုတဲ့ကိစ္စမှာအဲ့ဒီလောက်ကျေပြန့်နေရေဒူးတဲ့ပမာဏရှိနေတာကို body ချောင်းရဲ့ကျွန်တော်တို့ဒီဆဲတမန်ပေါ့ဗလေဆဲပေါက်ကဘယ်လောက်ရှိလဲဆိုရင်ဟုတ်ပြီပေါ့သုံးပေါက်ပဲရှိတယ်ဟုတ်ကဲ့ချက်ဝင်တော့18ပေပဲရှိတယ်ဟုတ်ကဲ့အဲ့တော့ဒီလောက် area ကြီးတွေကို18ပေနဲ့နှုတ်နေမယ်ဆိုရင်တကယ်ချင်းဘလို့ဖြစ်မလဲဒါပေါ်ဒါပေါ်ဒါပေါ်နော်အစကတဘာဝတရားကြီးတုံးတာဆိုရင်ဒီနားမှာအဲ့လို6ကြီးမျိုးလောက်ထပ်ပေါက်တယ်က
โอ้บ่าวหลอกสิโอเคไอ้กบก็ไปไล่ได้อ๋อไปไล่ได้ว่าลั่นขึ้นไล่ได้มาไปไล่ได้สุดแล้วอ่ะเดี๋ยวมาถอยออกไปไล่มาถอยออกไปไล่ได้ตัวนี้ก็ดีจังตัวกูจะเอาท่าละจ้ะเหรอตัวอ่ะโหดิช่องนี่ช่องเนี่ยเลิกเถอะเอาเนี่ยเอาซะโอ้ตังเงินเงินเซ็นละอยู่นี่ดีเนี่ยทั้งหมดไก่ซะหา ไอ้เราเจ็บเนี่ยอีกก็600กว่าคนดีเลยโอ้ดิเซ็ตชิไป600อบอกคลีนกูพ่องนี่ตะเนี่ยดีบลาถ้าบ่ดาถ้าบ่ดาโอเคดาวชิปกกูเนี่ยดีอาเนี่ยแจกกูจังเราไม่ได้ดิอาบลูมาเพชรชิโลยามเลยอู้ดาตะบ่มีอีกก็600ตีตัวเลยเฮ้ยอีก็600ไปเนี่ยตองดูดิบลูเปลี่ยนไม่รู้อัตแปลเสร็จมะเลยเออเฮาดิเอาล่ะ600เนี่ยล่ะนิวบ่สิอูแล้วดิดิละซะเลยโหลชิมะเลยโหดิละมาอีกก็ไม่เพชรชิโลโอ้เจ้าเราเดี๋ยวถ่ายดิจ้ะมาเอง
ตัวเนี่ยเนาะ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 เ